ားလုံးပဲမျောနေကြတဲ့မင်းသားကြီးရဲ့ပွဲကြာခင်စတင်တော့မှာဗျာနော်အားလုံးပဲပေးလိုက်ရှယ်လေးလုပ်ပြီးအားပေးကြပါမှာဗျာမင်းသားကြီးညာသားလေးအောင်ရဲ့ထက်ပိုက်၅ပိတ်နဲ့အောက်ထိုးအောက်ခံဟုတ်ပါတယ်ကိုမင်းနဲ့အရင်တစ်ခေါက်ပါလာတဲ့ညာသားလေးပါဗျာနော်ဟုတ်ပါပါအဲ့လေးပါအလုံးဆောက်လုံးနေတဲ့ညာသားရဲ့အပြင်ပေးနေတာပါဗျာနော်ဆက်တက်တယ်အဲ့တော့ကိုပွဲစားရအောင်နော်ဟုတ်ကဲ့ကျွန်တော်ဖုန်းယူဘာပေါ်မယ်အပေါ်မှာအကူပေါ်ရင်မြင်လာပါဗျာနော်အဲ့ဒီမဲ့လမ်းရဲ့ရှင်းဆိုတော့အားလုံးဆက်မယ်လေတဲ့ဝင်ရောက်ကြာမြင့်ချင်းကစားတယ်နော်လုံးမရချာနေတယ်ဒီနေ့ဆက်ပါအားလုံးပဲစောင့်မျှော်နေကြတဲ့ပွဲတယ်ပွဲကြီးနော်နောက်ကြောင်မှုရှိတယ်ပြေလန်းရှယ်လေးလုပ်ပေးပါဦးတော့တယ်ပွဲရဲ့ကလေးလဲနာပါကားကဘုရားကလေးနှစ်ယောက်တယ်ပွဲရောစုပေးပွဲရောနဲ့ကတော့ပွဲနဲ့လေးချိန်နောက်ကြသွားရပြဥတ္တစင်ရမရှိဘူးပြကျွန်တော်နဲ့မင်းသားကြီးနဲ့ကအပြင်မှာအခုမှစတွေ့ပြီပါဟယ်လိုဟောက်ကျေးဇူးပါတယ်ပါပေါ့လားအာဆက်ကို level ရောက်မှလို့ရှိအရှိဦးလို့နားပေါ်လေဟဲ့ဘယ်လိုကပါလားဘယ်ရအောင်ဆုံးရပါလားဒါကပါအနက်မောင်နေတဲ့ဆိုရင်လင်းနေတဲ့တင်ပါလားဟယ်လိုကိုဒီဟုတ်ကိုခေါ်လာအားလုံးမင်္ဂလာပါစားရမယ်ကိုဒီဟုတ်ဘယ်နဲ့ရောက်လဲဟုတ်လားနော်လေးဒီကဒီအောင်းရဲ့ဘက်ကတက်လာကိုယ်ဆက်သွားရမယ်ဟုတ်မင်းနိုင်နောက်နေကအရင်တော့ရှာလာကြီးနဲ့တွေ့ရတော့ကွာခညာသားလေးပါလားနော်ဘာလဲဘက်ကပဲကြည့်တယ်တွေ့သားကြီးမင်းသားကြီးဘက်ကကြည့်မရှိဘူးခါတစ်ချိန်ကဟုတ်ခညာသားလေးမရောမရောမင်းသားကြီးတော့တကယ်အတွေ့ပါဟုတ်ဆောက်ရအောင်မယ်ဒီကရရပါဘူးညမတ်ဘက်ကလားဟုတ်ပါဘူးမန်လေးဘက်ကရှိတာတဲ့ကောင်းနေကြမင်းသားကြီးကကြောက်စရာကောင်းလာတဲ့ကံချက်စကဲပြီတဲ့နော်ဟယ်လိုပါဘူးဟုတ်ပါဘူးဒီချုပ်ညဝဲမရှိဘူးတပွဲတယ်မှာဟာဟုတ်လားโอเคๆๆครับครับเลสซ่าบิคุณเนี่ยเนี่ยสิคุณเนี่ยลงเลยครับอ๋อชื่อเหรอชื่อเหรออ๋อโอเคโอเคพอดีครับจอดเสร็จแล้วนะนายแล้วโอ้ครับเนาะ
ဟုတ်တယ်ဗျဒီဘွဲရတဲ့စာပဲကောင်းတဲ့ဘက်ကနိုင်ပါဗျာနော်စာပဲချင်းအမှတ်တော့တရားမလောဩပါပဲဗျာနော်စင်းမမြရဘူးဗျာနော်ဩပါဒီဘွဲကတော့ကျောင်းလိုက်ဒီနေ့နဲ့မြန်မာကြီးမြန်မာကြီးပွဲတစ်ပွဲရှိပါသေးတယ်ဒီနေ့ကတော့ဘယ်လိုလဲဆိုတော့ကျောင်းတော့နော်အေးစေးအေးစေးဘာလို့ဖြစ်ကောင်းတိုင်းပူညာမင်းသားညာသားလေးပွဲလေးရှိသေးတယ်ဗျာနော်ဟုတ်ပါတယ်မင်းသားရဲ့သူဝင်ဒီကတော့လက်ဩပါပဲဗျာပြန်လာပါပြီကောင်းတယ်ဗျာညာသားလေးရဲ့ကျောက်သားပဲကလုံးသားတင်ပေါက်သွားပြီဗျာ1လက်ပါဗျာ1လက်ပါညာသားလေးကမှတ်ထားရှိပါပြီအတူတော့ညာနေတယ်ဗျာအဲ့ဓမ္မအဲ့ဓမ္မရမယ်ရမ်းနေပါဘူးရမ်းရပါတော့ပါဒီကတော့မင်းနေနေရမ်းရမ်းနေတော့ရေလို့လေးအားကြီးပဲရပွင့်ရတူလက်ပါဗျာရှိပါတယ်နော်3လက်ပါဗျာနော်3လက်ဖြစ်သွားပြီညာသားလေးရဲ့ကျုပ်စပင်ကိုအောင်ရင်တို့ဘက်ကဒုက္ခရောက်နေအောင်တွေ့ရတယ်ဗျာခဏနဲ့မှချုပ်ကပို့ဟိုကောင်မြင်တော့မြင်ဝီဝီရိုက်ဟောလာပေါ့တော့ကြည့်ကြည့်ရင်ညုံတော့အတော့မှရက်ဆက်တယ်ဟောလာခလိုက်ခြေပြောင်းသေးကိုတော်သူ့အောင်မယ်ပြေးရအောင်သူလစ်တင်အောင်လို့ဟာရက်ထက်တာကဂျိုင်းထွက်တယ်နော်စားပဲချင်းလက်3ပါဟုတ်ကဲ့ပါအားလုံးမင်္ဂလာပါနော်ချင်းလက်3ပါဟုတ်ကဲ့ကျွန်တော်အားစပေါ်နော်လက်3ပါဗျလတ်1 3ပါ1 3ပါ1 3ပါအောင်းစားပဲတလုံးပေါက်သွားပြီနော်1 3ဝင်ပါတယ်ဒီဘယ်လိုကြဘယ်လိုကြဒါလေး1 3 1ပါဒီရ1 3ပါဗျ1 3ပါစာပဲချိန်ပါလားနော်ကိုယ်ဆက်ဖို့ရှိပါလားညာလေးအောင်မင်းဒိအာလေးညာလေးစာပဲပိတ်လို့မရတာပါညာလေးစာပဲလို့ရတာပါအာဘုသူကညာလေးလို့ဘုသူကညာလေးလို့ဒါကျွန်တော်တို့ရေချိုးမြေသားကြီးတော့ဘုသူကစားပဲပိတ်မဟုတ်စားပဲလို့ပဲရည်ထားတာပါ3 1ပါ3 1ပါ1 3ပါ1 3ပါကုန်မေဒီလိုပဲချုပ်ပါညာတော့ပေါ့ညာညာလေးအေးစားပဲပါအောင်ဒီစားပဲ1 3ပါအေးစေးဒါပဲဘာလို့မြောင်းလိုက်ပြီးပြီ။အော်တိုင်းကိုပြန်လိုက်တယ်ဗျာနော်။ဟုတ်တယ်ကိုရင်းတော့ဘေးချုပ်ခုနကဘေးတဲ့ချုပ်ကပေါက်နေတာ။2 3ပါ2 3ပါ3အော်မတူပါဘူးဗျာနော်။စာပဲ3လုံးပေါက်ပြီးတော့3လုံးပြန်ပေးလိုက်ရတယ်ဗျာနော်3အော်မတူပါဘူး။3 over ဟုတ်တယ်ကိုကြည့်ခန့်မတ်ကိုပြန်ပေါ်ရအောင်ချုပ်တယ်ကောင်းလေးရောလည်းမလျှောက်တော့ဘူးအပြည့်ပဲနေတာမတ်3 over 3 over မတ်3 over ပါဗျာဒီနိုင်ဖုန်းကကျွန်တော်လည်းမသိဘူးညာဆိုတာဆိုတာဒီကွဲကတေးဝဲမရှိဘူးဘယ်လိုမနိုင်ရှုံးမှာလဲနော်မနိုင်သေးရတော့ရှုံးနေမှာပဲတေးဝဲမရှိဘူးမှတ်3ဟောပါဟောပါ AC ဒီဘာလို့ဘာလို့မရှိပါဘူးလေ3ဟောပါခန္ဓာကန်ချက်ကလန်ထွက်နေပါဟောပါဟုတ်ကြည်ဟုတ်တယ်အစပဲပေါက်နေတာဗောအစပဲဗောဟော3ဟောပါပဲဗျာနော်ဟုတ်လားဒီဘက်ကနိုင်ရအောင်နော်
ကိုတန်းစော်ဦးရေမင်းသားကြီးကိုလည်းလက်အမှန်နဲ့တွားပေးလိုက်သေးပြီပေါ့ရလာလေဖနက်ချွတ်လိုက်မှရတာမှာ43ပ73ဖြစ်သွားပြီဗျာနော်မင်းရောက်တိုင်းမင်းမကိုက်ဘူးဖြစ်နေဟုတ်တယ်37ပါခေါင်းနဲ့ပဲတင်လိုက်ခေါင်းညိနေ37ပါSit 3 ပါ Mat sit 3ပါ ဟာ ပေါ်ရည်ရယ်ဟိုမှာပါလေးလုံးတာလုံးတာ3 sit ပါ ကြားလိုက်ကြည့်ပါ Hello go Hello ဟုတ်ပွဲစားပြီပေါ့ရပြီသတိစစ်ပြီပါဒါနဲ့ချင်းစစ်သတိပြီပါဟောဘကဟောဘကအောင်းနေဘကဟုတ်တယ်မတိုင်းမမကတ်ဘူးဟောမစားအဲ့လိုလုပ်ပါ3စစ်ပါ3စစ်ပါဟုတ်တယ်ကိုရဲနောင်ရောက်ချောက်ဟောဖြစ်ရအောင်အလုံးမဲ့3စစ်ပါကြနော်ကြလာပဲဟော73ပါ73ပါဒါပဲချင်းပါဗျာပြေးဆိုင်ရေမျိုးကလေးညစ်တက်ပေးပါဒါကြီးကချင်းပြတ်တယ်လို့ဆင်းတော့ပေါ့ဆင်းတော့ပို့မယ်73ပါအေးစေးအေးဘောကောင်းတဲ့တေချာနေဟာယော73ပါခွင့်ချိန်ဝိုက်ပြန်နော်ဒီမှာစပွန်နာကိုမြန်အောင်လိုက်ပြီဗျာဒီပါတယ်ဒီပါတယ်ဒီပါတယ်နော်ဘူးကျဲဒီပါတယ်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 ညာလိုက်ရောနေပြီเนาะညာလိုက်နဲ့လည်းမတွဲရကြဘူးညာလိုက်ဆီးပြန်ကြတယ်เนาะဒါလေးကတော့ပြန်တက်တာညာတော့ချိန်တော့မနိုင်နဲ့ညာလိုက်တွဲပေါ့တွဲပိုက်ပါအဲ့တူပါလုံးလုံးဟောပေါ်နေပါဘူးဘာလို့လဲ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 မဲ93ပါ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 93
ဲ့ဆယ်ချင်းနဲ့တူမှတ်တမတ်တက်သွားပြီနော်လက်3ပြသွားပြီအဲ့ဒါလည်းနော်ကုမင်းစဟော1 3ပါ11 3ပါ3 1ပါဘယ်ချိန်ပါဗျပြည်ရများပါဗျာเนาะมาจอมมาเดี๋ยวเซ1 5บาใครอยู่อย่าไปบ้างไฟไว้มาออเดกูทุกข์กันฉันเล่นเนี่ยสรุปปี้ดิบะนี่สรุปดิบะปั้วปี้ว่าล่ะก็ดิบะราเราไม่มีหรอกปั้วไงนี่ดิขอดูก่อนแม่11ไฟบ่11ไฟบ่ด้วยไฟบาด้วยไฟบาเนาะไฟมาดีจอกจิตัวมาเนี่ยก็ตัวใหญ่พอตัวกันเนี่ยอาไปไปตัวเฟไฟบาตัวเฟไฟบาเอ้ตะบวยนี่ว่าเปียวแล้วเนาะน้องได้ชื่อบาเลยเนาะคุณเนี่ยเนี่ยจ้องได้เหรอเออเนี่ยนะไฟด้วยบาปะตันแล้วสู้ยังก้องนะโหดเลยปะตันแล้วสู้ไม่สู้ปะตันแล้วปัวไม่ตีนได้หรอกครับเชิญมาไฟไฟด้วยไฟบาครูตะมาจ้ะเหรอโหดมาก็ปะตันโหดมาโอเคไฟบาไฟดีไปเนี่ยด้วยไฟบาโหดก้องเลยครับเนาะเยอะแต่สาเป็นตะลงปอกว่ะครับเนาะ35ขึ้นตัวอีกครับ35ไฟบาได้ก้องเหลวอ่ะกูมาแม่นว่ะป๊าไป
5:30 ပါဗျာအတီး5ပါဗျာအောင်ရဟိုဘက်ကတတော်တော့ကြော်နေဟိုကလိုက်ဖြစ်ရတယ်နော်35ပါ530ပါဗျာ530ပါအရင်တော့တွဲဆိုင်နေပြီနော်အခုကန်ထဲဝင်လာကြာသွားတော့တွဲမမိတော့ဘူးပါ35ပါ35ပါညာသားရဲ့လက်ကောင်းတယ်ခါဝိုင်းတော့တော်တော်ကြီးပြတ်သွားတယ်3ပါဆာဘက်ချိန်ပါဗျ35ပါ35ပါโฮปไฟบาโฮปไฟบาเนาะไอ้เนี่ยเนี่ยเจอไม่มีขึ้นเลยนะเนาะเยสเซ่ไวไฟขึ้นไปเนาะအလုံးမဲ့ပွဲပြီးဆုံးသွားပြီဗျာ။နောက်အောင်ရင်ရထနိုင်ရရှိသွားပြီဗျာ။နောက်တစ်ပွဲကြောင်းတိုင်းနဲ့ပွဲလေးကိုဆက်လက်ပြီးအားပေးကြပါအောင်ဗျာနော်။အလုံးမဲ့ကျေးဇူးတင်ပါတယ်။နောက်တစ်ပွဲကြောင်းတိုင်းနဲ့ဖိုးညံနဲ့ပွဲဖိုးညံမင်းသားကြီးညာသားလေးကိုလည်းဆက်လက်ပြီးအားပေးကြပါအောင်ဗျာနော်။အားလုံးကျေးဇူးတင်ပါတယ်ဗျာ။